Hello အားလုံးပဲမင်္ဂလာပါ MNGDC Community တင်တဲ့ရည်ကျူးရှင်တွေမှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community တင်တဲ့ရည်ကျူးရှင်တွေကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြပေးမယ့်တန်ခါးစာကတော့ professional logo ရေးစတဲ့တန်ခါးစာဖြစ်ပါတယ်ဒီလိုမျိုး professional ကြတဲ့ logo တစ်ခုကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ဆဲတိုက်လိုက်ပါမယ် file နဲ့မှာ hidden new ဒီဘက်ကဆိုရင်တော့ control n ကိုနှိပ်ပြရပါတယ်ပြီးရင်မှာ pin ကိုရွေးလိုက်ပါမယ်ပြီးဝိုင်းမှာတော့ဒီမှာရှစ်ထလိုက်ပါမယ်ထိုင်းမှာလည်းရှစ်ပြထလိုက်ပါမယ်ဒီမှာတော့ inches ကိုရွေးထားပါမယ် inches solution မှာတော့300ထားပါမယ်ဒီမှာ pc inch ထားပါမယ် color မှာ RGB color ကိုရွေးလိုက်ပါမယ်မှာဘေးမှာတော့8 bit ထားလိုက်ပါမယ် background color မှာခွဲကိုရွေးလိုက်ပါမယ်ဒီမှာ pc space မှာတော့ square pc ထားလိုက်ပါမယ်ဒီ square လေးကိုအမြင်ပေးရှင်တယ်ဆိုရင်တော့ဒီမှာမိမိနဲ့တဲ့အမြင်ကိုရေးထည့်ပေးလို့ရပါတယ်ဒီမှာ professional logo စပြင်မြင်ပေးလိုက်ပါမယ်ပြီးရင် create ကိုနှိပ်ပါမယ်ဒီလိုမျိုးဆရာလေးယူပြီးပြီဆိုရင်တော့ဒီဆရာလေးမှာ glance နဲ့ဖော်လိုက်ပါမယ်ဒီမှာ view ဒီမှာရှိတဲ့ show ကိုနှိပ်ပါမယ် show မှာ game မှာအမြင်ရှိပြလိုက်ပါမယ်ပြီးရင်မှာ polygon တိုးယူပါမယ် polygon တိုး keyboard ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ပြီးရင်မှာ 4 ကိုထည့်လိုက်ပါမယ် sting ထည့်ဝင်ပါမယ် sting ထဲမှာတော့ဒီမှာ style ထဲမှာတော့50ခန်းထည့်ပါမယ်ပြီးရင် small stand in this မှာအမြင်ရှိပြလိုက်ပါမယ် keyboard က shift key ကိုဖိပြီးဆွဲလိုက်ပါမယ် sorry ဒီနောက်မှာတော့ shift ကိုရွေးထားပါမယ်ပြီးရင်ဖင်းမှာ color ရွေးလိုက်ပါမယ်ဒီနောက်မှာ color ကိုနဲ့တက်တဲ့ color ရွေးထည့်ပြရပါတယ်အနည်းအောင်လေးရွေးလိုက်ပါမယ် stone မှာတော့ no color ထည့်လိုက်ပါမယ်ပြီးရင် keyboard က shift key ကိုဖိပြီးဆွဲလိုက်ပါမယ်ပြီးရင် control T ကိုညှိလိုက်ပါမယ်ဟိုတက်ထည့်လိုက်ပါမယ်ဒီမှာဟိုတက်မှာ90 degree ကိုထည့်လိုက်ပါမယ် sorry နောက်မှာဟိုတက်မှာတော့45 degree ကိုထည့်လိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါမယ်ပြီးရင် remote တူယူပါမယ် keyboard ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်မောက်ပြီးနည်းနည်းရွှေ့လိုက်ပါမယ်ဒီနောက်မှာထည့်လိုက်ပါမယ်ပြီးရင် control J နဲ့နေရာပို့လိုက်ပါမယ် control J control T ကိုနှိပ်ပါမယ်ပြီးရင်45 degree ကိုထည့်လိုက်ပါမယ်အမှန်ရှိပြလိုက်ပါမယ် keyboard ကဆိုရင်တော့ enter copy ရပါတယ်ဇုံးကိုညနေရှင်းလိုက်ပါမယ်ပြီးရင်နေရာရှင်းလိုက်ပါမယ်ဇုံးကိုညနေရှင်းလိုက်ပါမယ်ဒီလိုမျိုးပြုလုပ်ပြီးဆိုရင်တော့ဒီ polygon ဝင် copy စတဲ့နေရာလေးကို keyboard မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင်ဒီ polygon ဝင်နေရာလေးမှာအကြည့်ထားပါမယ်ဒီ style နေရာလောက်ပါမယ်ဒီ style နေရာလောက်ပြီးဆိုရင်တော့ဒီ selection ဝင်တဲ့နေရာလေးကို delete နဲ့ဖြတ်လိုက်ပါမယ် keyboard မှာရှိတဲ့ delete ကိုညှပ်လိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ်ဒီနေရာလေးကိုဘယ်လိုလုပ်လို့ဆိုရင်တော့ဖြတ်လိုက်ပါမယ်ပြီးရင် keyboard မှာရှိတဲ့ control alt T နဲ့ copy ပို့လိုက်ပါမယ် control alt T ပြီးရင်တက်လိုက်ပါမယ်မှာတက်မှာတော့45 degree ကိုထည့်လိုက်ပါမယ်45 degree လေးလိုက်ပါမယ်ပြီးရင်နေရာချက်လိုက်ပါမယ်ဇုံးကိုနည်းနည်းရှင်းလိုက်ပါမယ်ဒီလိုမျိုးပြုလုပ်ပြီးဆိုရင်တော့အမြင်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter copy ရပါတယ်ပြီးရင် control alt shift T နဲ့ copy ပို့လိုက်ပါမယ် control alt shift T ဒီလိုမျိုး copy ပို့လိုက်ပါမယ်
ပြီးရင် effective ပါမယ်ဒီတိုင်းလေးမှာကြည့်ထားပါမယ် bleeding option နဲ့ပါမယ်မှာ gradient overlay နဲ့ color ပြုတ်လိုက်ပါမယ် gradient overlay မှာအမြင်ရှိပြလိုက်ပါမယ်ပြီးရင်ဒီမှာ gradient မှာ color box လေးကို click ချလိုက်ပါမယ် color ရွေးလိုက်ပါမယ်ဒီ color လေးရွေးလိုက်ပါမယ်ပြီးရင်ဒီမှာ color ပြုတ်လိုက်ပါမယ်ဒီမှာဒီ color stock ကို click ချလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးလိုက်ပါမယ်โอเคဝင်လိုက်ပါမယ်ညမှာလည်း color ရွေးလိုက်ပါမယ်โอเคဝင်လိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ်ပြီးရင် โอเคဝင်လိုက်ပါမယ်ပြီးရင် โอเคဝင်လိုက်ပါမယ်ဒီမှာဒီ store လေးကိုတော့ location မှာ50ထားလိုက်ပါမယ်ပြီးရင် โอเคဝင်လိုက်ပါမယ် stem မှာတော့ linear ထားပါမယ်မှာ stem မှာ linear ရွေးလိုက်ပါမယ်ပြီးရင် opacity မှာတော့100ထားပါမယ် background မှာတော့ number ကိုရွေးလိုက်ပါမယ်ပြီးရင်ဒီမှာ angle မှာ degree ထည့်လိုက်ပါမယ်ဒီမှာ angle မှာတော့45 degree ထည့်လိုက်ပါမယ်ပြီးရင် mouse ပြီးဒီမှာနည်းနည်းရွှေ့လိုက်ပါမယ်ဒီနေ့မှာကြလိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ပြီးရင်ဒီပုံစံမျိုးကိုဒီ layer အကုန်လုံးမှာ copy ပို့လိုက်ပါမယ်ဒီ polygon 1 copy space တဲ့ layer လေးမှာရိုက်ကြည့်ထားပါမယ်ပြီးရင်နောက်မှာ copy layer စကုန်လိုက်ပါမယ်ဒီ layer တွေအကုန်လုံးကို keyboard မှာရှိတဲ့ shift key ကိုဖိပြီး select ပေးလိုက်ပါမယ်ပြီးရင် paste လိုက်ပါမယ်ကလေးထားမှာ paste layer စကုန်လိုက်ပါမယ်ပြီးရင်နောက်မှာဒီ color လေးတွေကိုပြန်ပြုလုပ်လိုက်ပါမယ်မှာ gradient overlay ကို double click နဲ့ချိန်လိုက်ပါမယ်ပြီးရင် color box လေးကို click လိုက်ပါမယ်ဒီမှာ color ရွေးလိုက်ပါမယ် stock ကို color stock ကို click ချိန်လိုက်ပါမယ်ပြီးရင်နောက်မှာနဲ့တက်တဲ့ color ကိုရွေးထည့်ပေးရပါတယ် okay ဝင်လိုက်ပါမယ်ဒီနေ့ဒီလိုမျိုး color လေးတွေရွေးချလိုက်ပါမယ် okay ဝင်လိုက်ပါမယ်ညနေမှာလည်း color ရွေးလိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာ location မှာတော့50ထားပါမယ်ညမှာလည်း location မှာ50ထားပါမယ်
ပြီးရင်အခုနေပါမယ်ဒီမှာအင်္ဂလာဒီဂီပြုတ်လိုက်ပါမယ်ပြီးဒီမှာအင်္ဂလာတော့60ထပ်လိုက်ပါမယ်ပြီးရင်အခုနေပါမယ်ဒီမှာလည်း gradient over လေးကိုကိန်းနေချင်းလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးပါမယ်အခုနေပါမယ်ဒီမှာလည်း color လေးတွေရွေးပြလိုက်ပါမယ်အခုနေပါမယ်အခုညှလိုက်ပါမယ်ပြီးရင်အခုနေပါမယ်ဒီ store လေးကတော့ဒီမှာ location မှာ50ထပ်ပါမယ်ပြီးရင်အခုနေလိုက်ပါမယ်ဒီမှာ degree ပြုလုပ်ပါမယ်ဒီမှာဒီ angle ဆွဲနေရာလေးမှာတော့135ချလိုက်ပါမယ်ပြီးရင်အခုလိုက်ပါမယ်အဲ့ဒီ polygon 1 copy force တဲ့နေရာလေးမှာလည်း color ပြုတ်လိုက်ပါမယ် gradient over လေးကို double click နေချင်းလိုက်ပါမယ်ပြီးရင်ဒီမှာ color box လေးကို click ချင်းလိုက်ပါမယ် color ရွေးလိုက်ပါမယ်အခုနေပါမယ်နောက်ထပ် color ထည့်ရွေးပါမယ်အခုနေပါမယ်ဒီမှာလည်း color ရွေးပြလိုက်ပါမယ်အခုနေပါမယ်ဒီမှာဒီ store လေးကို click ချင်းလိုက်ပါမယ်ပြီးရင် color ရွေးလိုက်ပါမယ်အခုနေပါမယ်နောက်မှာလည်းအခုညှလိုက်ပါမယ်ပြီးရင်ဒီ angle မှာ degree တွေပြုလုပ်ပါမယ်ဒီမှာ angle မှာနောက်မှာ degree မှာ 1 degree ထည့်လိုက်ပါမယ်ပြီးရင်မောက်ဝေးဒီအစင်းအလေးကိုနည်းနည်းရွှေ့လိုက်ပါမယ်အခုနေပါမယ်ပြီးရင်ဒီနေရာမှာလည်း color ပြုတ်လိုက်ပါမယ်အကိတော့ပါ sorry gradient over လေးကို double click နေချင်းလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးပါမယ်အခုနေပါမယ်အခုညှလိုက်ပါမယ်ဒီမှာလည်း color ရွေးပေးလိုက်ပါမယ် color stock ကို double click နေချင်းလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးလိုက်ပါမယ်အခုနေပါမယ်ပြီးရင်ဒီမှာ color ရွေးလိုက်ပါမယ်အခုနေပါမယ်ဒီမှာတော့ location စနေရာလေးမှာ50ထားပါမယ်ပြီးရင် okay ကိုညှလိုက်ပါမယ်ဒီမှာတော့ degree မှာ list ထားလိုက် 55 degree ထားပါမယ်ပြီးရင် okay ကိုနေပါမယ်ဒီနေရာလေးမှာလည်း color ပြုတ်လိုက်ပါမယ် gradient over လေးကို double click နေချင်းလိုက်ပါမယ်ပြီးရင် color ရွေးလိုက်ပါမယ် color stock ကို click ချင်းလိုက်ပါမယ် color ရွေးပါမယ်အခုနေပါမယ်နောက်ထပ် color ထည့်ရွေးပါမယ်အခုနေပါမယ် color stock ကို double click နေချင်းညှလိုက်ပါမယ်ပြီးရင်မှာ color ရွေးပြလိုက်ပါမယ်အခုနေပါမယ်ဒီမှာလည်း color ရွေးပြလိုက်ပါမယ်အခုနေပါမယ်
ဒီ color stock မှာတော့ location မှာ9 degree ဖြစ်နေရပါ sorry 90ရာခိုင်နှုန်းဖြစ်နေရပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ပြီးဒီမှာ angle မှာ degree လေးလိုက်ပါမယ်ဒီမှာ angle မှာတော့90 degree ထပ်လိုက်ပါမယ်ပြီးရင် sorry ပြီးရင် mouse ကိုဖိပြီးဒီ color ကိုနည်းနည်းရွှေ့လိုက်ပါမယ် okay ကိုနှိပ်ပါမယ်ဒီမှာလည်း gradient overlay မှာ color ပြိုးလိုက်ပါမယ် duplicate နဲ့ရှင်းလိုက်ပါမယ်ပြီးရင် color box ကိုနှိပ်ပါမယ်ဒီမှာ color ရွေးလိုက်ပါမယ်โอเคဝင်နေပါမယ်ဒီနေ့မှာလည်းဒီ color stock ကိုကိတ်လေးချင်းနေပါမယ်ပြီးရင် color ရွေးပါမယ်အနီရောင်ရွေးလိုက်ပါမယ်โอเคဝင်နေပါမယ်ဒီမှာလည်း color stock ကို double click နဲ့ချင်းနေပါမယ်ပြီးရင် color box လေးမှာ color ရွေးပြလိုက်ပါမယ်โอเคဝင်နေပါမယ်နောက်ထပ် color ထပ်ရွေးပါမယ်ဒီမှာလည်း color stock ကိုကိတ်လေးချင်းနေပါမယ်ပြီးရင် color ရွေးလိုက်ပါမယ်โอเคဝင်နေပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာ angle မှာ degree ထည့်လိုက်ပါမယ်ဒီမှာ angle မှာတော့နောက်မှာ135 degree ထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်မ polygon 1 layer လေးကို click ချလိုက်ပါမယ်ပြီးရင် gradient overlay ကို double click နဲ့ချင်းလိုက်ပါမယ်ဒီမှာ gradient ကို click ချလိုက်ပါမယ် color ရွေးလိုက်ပါမယ် color stock ကို double click နဲ့ချင်းလိုက်ပါမယ်ပြီးရင်ဒီမှာ color box မှာတော့နေတဲ့ color ကိုရွေးထည့်ပြရပါတယ်ဒီရုံးနဲ့ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ် gradient ချင်းလိုက်ပါမယ် color ရွေးပါမယ် okay ဝင်လိုက်ပါမယ်နောက်ထပ် color ထည့်ရွေးပါမယ် color stock ကို gradient ချင်းလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာလည်းဒီ color stock ကို gradient ချင်းလိုက်ပါမယ်ပြီးရင် color ကို gradient ချင်းလိုက်ပါမယ် color box မှာနေတဲ့ color ကိုရွေးထည့်ပြရပါတယ်ညီမတို့ဒီမှာဒီရုံးလေးရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ပြီးရင်ဒီ color stock ကို location မှာ90ထည့်လိုက်ပါမယ်90ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာ angle မှာတော့ဒီမှာ1 degree ထည့်လိုက်ပါမယ်ပြီးရင်ဒီ color လေးကို mouse ပြီးနေလေးရွှေ့လိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီလိုမျိုးပြုလုပ်ပြီးဆိုရင်တော့ဒီနေရာလေးအကုန်လုံးကို keyboard မှာရှိတဲ့ shift key ကိုဖိပြီး select ပြလိုက်ပါမယ်ပြီးရင်အမြဲတမ်းနည်းနည်းရွှေ့လိုက်ပါမယ်ပြီးရင် key ရဲ့ new layer နဲ့ layer တစ်ခုလိုက်ပါမယ် brush tool ပါမယ် brush tool ကဆိုရင်တော့ B ကိုနှိပ်ပြရပါတယ်ဒီနေ့မှာတော့ another one ရဲ့ပုံစံလေးကိုရွေးလိုက်ပါမယ် fantasy အကြည့်သေးကိုတော့ဒီမှာဆက်ကအကြည့်သေးလို့ပြရသလို keyboard ကဆိုရင်လက်ထောက်ကွင်းစောက်ကပလေးနဲ့ပြုလုပ်ပြရပါတယ်မ self focus color မှာတော့ color ကိုအနေရောရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ပြီးမှာ polygon 1 copy 7 set လေးရလေးကို keyboard မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ် zone ကိုနည်းနည်းရှင်းလိုက်ပါမယ် paraset ကိုနည်းနည်းကြည့်လိုက်ပါမယ် sorry control နဲ့ ပဲဆွလိုက်ပါမယ် paraset ကိုနည်းနည်းသေးလိုက်ပါမယ်ပြီးဒီမှာ self focus color မှာအဖြူရောင်ရွေးလိုက်ပါမယ်ပြီးနောက်လေးမှာ gradation ညှိလိုက်ပါမယ်ဒီနေထားချလိုက်ပါမယ်ပြီးရင်ဒီမှာ polygon 1 copy 7 set copy size ဆိုတဲ့ layer လေးကို keyboard မှာရှိတဲ့ control key လို့ဖိပြီး selection ပြလိုက်ပါမယ်ပြီးနောက်လေးမှာ self focus color မှာတော့အဖြူရောင်ရွေးထားပါမယ်နောက်လေးမှာ gradation ညှိလိုက်ပါမယ် sorry control နဲ့ပဲဆွလိုက်ပါမယ်ဒီနောက်မှာချက်လိုက်ပါမယ်ပြီးရင် self focus color မှာအနေရောင်ကိုပြောင်းလိုက်ပါမယ်နောက် another လေးကိုနေနေတော့ပြုလုပ်လိုက်ပါမယ်ဒီမှာတော့ဒီ layer အတိတ်ထဲတဲ့ layer လေးမှာ select ပေးရပါမယ်
ပြီးနမှာ polygon 1 copy 5 set လေးရတယ်ကို keyword မှာရှိတဲ့ control လေးကို previous selection ပြလိုက်ပါမယ်ပြီးရင် another လေးမှာအနေရောနည်းနည်းပြလိုက်ပါမယ် ပြီးရင် set foreground color မှာ color အဖြူအောင်ပြောင်းလိုက်ပါမယ်ပြီးရင်ဒီမှာ polygon 1 copy first set လေးရတယ်ကို control လေးကို previous selection ပြလိုက်ပါမယ်ပြီးရင်နားလေးမှာ set foreground color မှာတော့အဖြူအောင်ရတတ်ပါမယ်ပြီးရင်နားလေးမှာ gate ရှင်းလိုက်ပါမယ်ဒီတော့ချက်လိုက်ပါမယ် set foreground color မှာအနေရောပြန်ပြောင်းပါမယ်ပြီးဒီ another လေးမှာအနေရောနည်းကျန်လိုက်ပါမယ်မှာ polygon 1 copy 3 set လေးရလေးကိုလည်း control လေးကို previous selection ပြလိုက်ပါမယ်ပြီးဒီမှာ another လေးဒီမှာအနေရောနည်းနည်းပြလိုက်ပါမယ်control စနဲ့ပြဆက်လိုက်ပါမယ်ပြီးရင် foreground color မှာအဖြူအောင်ချက်လိုက်ပါမယ်ပြီးရင်မှာဒီပုံစံမျိုးပြလိုက်ပါမယ် polygon 1 copy 2 set လေးရလေးကိုလည်း control လေးကို previous selection ပြလိုက်ပါမယ်ပြီးရင်ဒီမှာ set foreground color မှာအဖြူအောင်ရွေးထားပါမယ်နောက်လေးမှာ gate လေးရှင်းချလိုက်ပါမယ်ပြီးရင် foreground color မှာအနေရောပြန်ပြောင်းပါမယ်ဒီမှာ another လေးမှာအနေရောနည်းနည်းပြလိုက်ပါမယ်polygon 1 copy ဆိုတဲ့နေရာလေးမှာလည်း keyword မှာရှိတဲ့ control လေးကို previous selection ပြလိုက်ပါမယ်ပြီးရင် another လေးမှာအနေရောနည်းနည်းပြလိုက်ပါမယ်ပြီးရင် set foreground color မှာအဖြူအောင်ရွေးလိုက်ပါမယ်နောက်နေ့မှာ gate ရှင်းချလိုက်ပါမယ်ပြီးရင် polygon 1 set လေးရလေးကို control လေးကို previous selection ပြလိုက်ပါမယ်နောက်နေ့မှာလည်းနောက်နေ့မှာ set foreground color မှာအဖြူအောင်ရွေးထားပါမယ်ပြီးရင် gate ရှင်းချလိုက်ပါမယ်အနေရောပြန်ပြောင်းပါမယ် another လေးမှာအနေရောနည်းနည်းပြလိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ်ပြီးရင်ဒီလေရတဲ့အကောင်လုံးကို keyword မှာရှိတဲ့ shift key ကို PP selection ပြလိုက်ပါမယ် sorry shift key ကို PP select ပြလိုက်ပါမယ်ပြီးရင် control G နဲ့ group ပြလိုက်ပါမယ် control G move တူပါမယ် keyword ကဆိုရင်တော့ B ကိုနေပြရပါတယ်ပြီးဒီမှာတောင်းကနေနဲ့ရှုံးလိုက်ပါမယ်အမရှိပြလိုက်ပါမယ် keyword ကဆိုရင်တော့ enter ပြရပါတယ်ဒီကနေတွေကိုဖြတ်လိုက်ပါမယ် do ပြတဲ့မှာရှိတဲ့ show မှာ gain မှာအမရှိဖြတ်လိုက်ပါမယ်
ပြီးရင်မှာ background color လေးပြုလုပ်ပါမယ် background နေရာလေးကို click လုပ်နေပါမယ် key ရဲ့ new fill adjustment နေရာကို click လုပ်နေပါမယ်ပြီးရင် gradient color ပြုလိုက်ပါမယ် gradient ရွေးပါမယ်မှာ gradient မှာ color ရွေးလိုက်ပါမယ် color stock ကို click လုပ်နေပါမယ်ပြီးရင် color box လေးကို click လုပ်နေပါမယ်ဒီနေ့မှာ color ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာ color ကိုဖြူရောင်လေးရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ် opacity မှာဒီမှာ opacity ဆောက်ကို click လုပ်နေပါမယ် opacity မှာ50ရာခိုင်နှုန်းချလိုက်ပါမယ် okay ဝင်လိုက်ပါမယ်ပြီးရင်မှာ style မှာတော့ linear ရွေးထားပါမယ် angle မှာတော့ cos degree ထားပါမယ် scale မှာတော့အဲ့မှာ100ပဲချလိုက်ပါမယ် okay ဝင်ချလိုက်ပါမယ်ပြီးရင် key ရဲ့ new layer နဲ့ layer တစ်ခုယူလိုက်ပါမယ် brush တို့ယူပါမယ် keyboard ကဆိုရင်တော့ B ကိုနှိပ်ပြီးရပါတယ် set foreground color မှာတော့ color ကိုအနည်းငယ်ရွေးထားပါမယ် okay ကိုနှိပ်ပါမယ်ဒီမှာ brush stain ကိုဝင်ပါမယ် brush stain မှာဒီမှာ another white နဲ့ပုံစံလေးရွေးလိုက်ပါမယ်ဒီ30ပုံစံလေးရွေးလိုက်ပါမယ် halfness မှာတော့0ထားပါမယ် size ပတ်သက်အကြည့်သေးကိုတော့ဒီမှာ size ကအကြည့်သေးလုပ်ပြရသလို keyboard ကဆိုရင်တော့ little cursor ကိုပေးလေးနဲ့ပြုလုပ်ပြရပါတယ်ပတ်သက်ညလေးကြည့်လိုက်ပါမယ်ပြီးရင်ဒီမှာ click လုပ်လိုက်ပါမယ် move to ယူပါမယ် keyboard ကဆိုရင် B ကိုနှိပ်ပြရပါတယ်ပြီးရင် shift key ကိုဖိပြီးရှုံးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါ keyboard ကဆိုရင် enter ခေါက်ပြရပါတယ်ဒီနေရာလေးကို go win နေရာအောင်မှချက်လိုက်ပါမယ်ပြီးရင်ပြန်နဲ့အပေါ်နဲ့ကျန်လိုက်ပါမယ်ဒီနေရာမှာချက်လိုက်ပါမယ် opacity short လိုက်ပါမယ်ဒီပုံလေးကိုသင်ထားရှိနေဆိုရင်တော့ file ထဲမှာရှိတဲ့ shift a keyboard ကဆိုရင်တော့ shift ရဲ့ counter ရဲ့ s ကိုနှိပ်ပြရပါတယ်ဒီမှာတော့ file ထဲမှာမိနစ်တဲ့အမြင်ကိုရေးထည့်ပြရပါတယ်ဒီမှာ professional logo စပစ်မြင်ပြထားပါတယ်ဒီမှာ shift a တက်မှာတော့ဒီပုံလေးကိုနောက်တဲ့ photoshop ဆောင်းမှာထည့်ပြီးပြန်ပြင်နေဆိုရင်နောက်မှာ photoshop psd file နဲ့သင်ပြဖြစ်ပါတယ်ဒီမှာတော့ပြင်ပြတော့မှာဖြစ်တဲ့အတွက် jpeg file နဲ့သင်လိုက်ပါမယ် jpeg ကိုယူလိုက်ပါမယ်ပြီးရင် shift ကိုနှိပ်ပါမယ်jpeg operation မှာ quality မှာတော့အမြဲတမ်းစစ်နေဖြစ်နေရပါမယ် okay ကိုနှိပ်ပါမယ်ဒါဆိုရင်ဒီလိုမျိုး professional logo လေးတွေပြောကြလိမ့်မယ်လို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကြည့်နေတဲ့ဆိုရင်တော့ like and subscribe လေးလုပ်သေးပါအောင်နော်ကြည့်ရှုရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်